ရွှေဥတော်၏လောကုတ္တရာခက်စစ်ခက်ရများအမှတ်1 32မိနစ်သုတ်တန်နှင့်အဘိဓမ္မာတို့၏ခြားနာချက်စိတ်ပြောင်းလဲပုံအမျိုးမျိုးကာမရာဂစိတ်ပြင်းထန်သူများအတွေ့စေနီသောတာပန်ပုဂ္ဂိုလ်၏ဉာဏ်အမြင့်စင်ကြယ်ပုံဥဒဟရုံခက်လဘာဒီဆိုသူများအတွေ့အားပေးချက်ကုန်ခဲ့ပြီးတော့နှစ်လကန့်အချိန်အတွင်းကျွန်ုပ်ထံသို့ရေးကြသောစာပေါင်းအတော်များများလက်ခံရရှိခဲ့သည်အချို့မှာကျွန်ုပ်၏လောကုတ္တရာရေးရာဆောင်းပါးများကိုကြီးကြီးထောက်ခံခြင်းအချို့လည်းညင်းလုံးထုတ်ခြင်းအချို့မှာလည်းအာထုပ်ပုံအာထုပ်နည်းနှင့်ပတ်သက်၍မရှင်းမလင်းသောအချက်များကိုမေးမြန်းခြင်းအချို့မှာဗဟုတုတဖြစ်လို၍မေးခြင်းစသည့်ဖြင့်ပါရှိကြသည်ညင်းလုံးထုတ်တော်သူများမှာကြာဘူးနာဝမှတ်သားချက်များနှင့်ကလောကန့်ကွက်ခြင်းများသာဖြစ်ကြသောကြောင့်ကိုယ်ပိုင်ဉာဏ်ဖြင့်စဉ်းစားဆင်ခြင်တတ်သောအလေအထမရှိကြသူများသာဖြစ်သည်ဖြင့်ဖြစ်ဆိုခြင်းမပြုဘဲခြံလက်ထားလိုက်ရသည်ဤတစ်ပတ်တွင်တိလိုသူများ၏အမေပု္ပ္ပာများအတွေ့အဖြေများနှင့်ဤနလအတွင်ကျွန်ုပ်ထပ်မံတွေးရှိရသောစိတ်တဘာဝနှင့်ပတ်သက်သည့်အချင်းအရာများအကြောင်းကိုရေးသားဖော်ပြမည်ဖြစ်ပါသည်။သုတ်တန်နှင့်အဘိဓမ္မာအကြောင်းတဦးသောပုဂ္ဂိုလ်ကဘုရား၏ပိဋကသုံးပုံအနက်ဝိနည်းပိဋကသည်ယဟန်များအတွက်ထားပါအောင်သုတ်တန်နှင့်အဘိဓမ္မာသည်လူအလုံးအတွက်မြည်ဒီကပို့ပြီးအရေးကြီးပါသည်နည်းဟုမေးလိုက်သည်။ဤပု္ပ္ပာကိုသတ္တပိတ္တပုဂ္ဂိုလ်ကြီးများကဘယ်ကဲ့သို့ဖြေဆိုကြမည်မပြောတတ်ကျွန်ုပ်ကလက်တွေ့တဘောနှင့်ဖြေဆိုတော်မည်ဖြစ်ရာကျွန်ုပ်၏အဖြေသည်ထိုထိုသောပုဂ္ဂိုလ်ကြီးများ၏အယူအဆနှင့်ကိုင်းညီကောင်းမှကိုင်းညီပေလိမ့်မည်တို့ရတွင်သူတစ်ပါးနှင့်ကိုင်းမကိုက်သူတစ်ပါးကြိုက်မကြိုက်အပါထား၍ကျွန်ုပ်၏ထင်မြင်ချက်ကိုလက်တွေ့အကြောင်းအကျိုးနှင့်တကွတင်ပြလိုက်ရပါဦးမည်လက်တွေ့ကူမှနားလည်ခြင်းအကြောင်းကျွန်ုပ်၏ဖခင်မှာနိုင်ငံကျော်မဟုတ်တော့လဲသူ့နယ်ကလေးတွင်ဓမ္မဂတိကပုဂ္ဂိုလ်တို့ဖြစ်ခဲ့ရာကျွန်ုပ်ခက်ရွယ်ရွယ်ကတရားပွဲတစ်ပွဲတွင်ကျွန်ုပ်ကသုတ်တန်တရားမျိုးတွေကိုတော့မနာကျင်ပါအဘိဓမ္မာတရားကိုဟောစေခြင်းမာဒီဟုပြောခဲ့မိဘူးဒီမွေးတဖခင်မှာမျက်နာပြက်ရှာဤကျွန်ုပ်၏အထင်ကအဘိဓမ္မာတရားဒီသုတ်တန်တရားတဲ့နည်းနည်းဒီဆိုတော့ကြောင့်ကျွန်ုပ်ကတကယ်သိခြင်းမဟုတ်ပဲနည်းနည်းတော့တရားမျိုးကိုဒါကျမ်းနာကျင်ပါသည်ဆိုသောတဘောပင်ဖြစ်လေသည်ကျွန်ုပ်ကိုယ်တိုင်တရားထုတ်ကြည့်သောအခါ၌မူကားသုတ်တန်တရားတော်များနှင့်အဘိဓမ္မာတရားတော်တို့၏တနည်းစီအသုံးဝင်ပုံကိုအတိအကျနားလည်လာပါတော့သည်အဘိဓမ္မာတိုင်းနည်းနည်းချင်းအကြောင်းဗုဒ္ဓအဘိဓမ္မာ Buddhist philosophy ဤနည်းနည်းချင်းနားလည်ဖို့ခက်ခဲခြင်းကိုတစ်ကဘာလုံးကဝန်ခံကြသည်ဗုဒ္ဓအဘိဓမ္မာကိုမဆိုထားပြီးအနောက်တိုင်းမှကင့်ပိုင်နိုဇာရှုပင်ဟောဝါအသရှိသောဆရာကြီးများ၏အဘိဓမ္မာများသည့်ပင်လင်လွန်စွာနက်နဲလာသည့်ဖြစ်၍ကျွန်ုပ်ခက်ရွယ်ရွယ်ကသင်ပြသူဆရာမရှိဘဲ၎င်းတို့၏ကျမ်းကြီးများကိုအသင့်အသင့်ဖတ်ရှုလေ့လာခဲ့ဘူးရာဉာဏ်မမီသည့်ဖြင့်နားမလည်နိုင်သောအချက်အလက်ပေါင်းများစွာတွေ့ရှိခဲ့ရပေသည်ညီသည့်အဘိဓမ္မာပင်ဖြစ်စေနက်နဲခြင်းအရာတွင်လူလောက၌ကန်းကုန်သည်ဟုကျွန်ုပ်ဆိုခြင်းသည်ထိုအထက်တွင်ဗုဒ္ဓအဘိဓမ္မာသည်ထိတ်ဆုံးကဖြစ်သည်ဟုကျွန်ုပ်ယုံကြည်သည်။နည်းနည်းတိုင်းမဲမဟုတ်ခြင်းအကြောင်းဗုဒ္ဓအဘိဓမ္မာ၏နည်းနည်းခြင်းမှာကဘာကျော်ကြားလျက်ရှိသည်ဖြစ်၍အနောက်တိုင်းမှအဘိဓမ္မာဆရာကြီးများအထူးသဖြင့်ဂျာမနီပြည်မှပညာရှိကြီးများအဘိဓမ္မာဆရာကြီးများလေ့လာခဲ့ကြလေသည်။ဗုဒ္ဓဘာသာတတ်ဝင်ယုံကြည်သောအရှေ့တိုင်းပြည်များအထူးသဖြင့်မြန်မာပြည်တီဟိုကျွန်းသာတော်တိုင်းပြည်များတွင်ယဟန်တော်များသည်ပိဋကတ်သုံးပုံနှင့်အဘိဓမ္မာပိဋကတ်တော်ကိုနည်းနည်းချင်းအတွေ့ကြောင့်အထူးလေ့လာသင်ကြားခဲ့ကြလေသည်နည်းနည်းလာတော့အဘိဓမ္မာကျမ်းကြီးကိုလေ့လာသင်ကြားခြင်းအတွေ့ကြောင့်နည်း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 စဉ်းစားဆင်ခြင်တတ်တော်အလေးထားရှိခြင်းနည်းနည်းတော့အတွေးခေါ်နှင့်နည်းနည်းတော့ဉာဏ်ပညာရှိခြင်းတို့ကမှန်ပေသည်တို့ရတွင်မြန်မာပြည်စတော်အရှေ့တိုင်းနိုင်ငံများ၌ဖြစ်စေဂျာမနီအစရှိသောအနောက်တိုင်းနိုင်ငံများ၌ဖြစ်စေအဘိဓမ္မာပိဋကတ်တော်ကိုလေ့လာ၍ထုံးလို့မွေရေလိုနောက်နိုင်သည်ဆိုသောပုဂ္ဂိုလ်ကြီးများရှိကြသည့်အနေမှာမဲ့ပေါ့ဖို့ပေါ့ဆက်ရောက်သူဟု၍အနည်းအောင်များကြားဘူးကြပါသည်နီ
ရှိခြင်းရှိနိုင်သည်အကယ်၍ရှိခဲ့လျင်လည်းခမားကိုလာ၍ပြောရအောင်မည်လောဟုသောမိဂုမျိုးကိုကျွန်ုပ်လက်မခံခြင်းမက်ပေါက်ဖို့ပေါက်ဆက်ရောက်သူမှန်ခဲ့လျင်ထိုပုဂ္ဂိုလ်၏ပြောဟောချက်ကို၎င်းရေးသားချက်ကို၎င်းဉာဏ်ရှိသူများအကဲခတ်နိုင်သည်ဟုကျွန်ုပ်ယုံကြည်သည်နိဗ္ဗာန်ကိုစဉ်းစား၍မဖြစ်နိုင်ခြင်းအကြောင်းဤကိစ္စနှင့်ပတ်သက်၍ကျွန်ုပ်နှစ်ပေါင်းများစွာစဉ်ခြင်းသုံးသပ်ပြီးမှဆုံးဖြတ်ချက်ချထားသောအချင်းအရာတစ်ခုကိုတင်ပြလိုပေသည်အဘိဓမ္မာပိဋကတ်တော်ကိုလေ့လာရခြင်းဤအကျိုးကျေးဇူးများမှာအထက်ပါဖော်ပြခဲ့ပြီးသည့်နည်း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 စဉ်းစားတတ်ခြင်းနှင့်နည်းနည်းသောဉာဏ်ပညာရှိစေတတ်ခြင်းတို့အပြင်တရားစကားပြောရ၌လူအများတို့လေးစားကြည်ညိုအောင်ပြောတတ်ဟောတတ်ခြင်းအထင်ကြီးခံရခြင်းခံညာခြင်းစသောအကျိုးကျေးဇူးများလည်းရှိပေသေးသည်ဥပမာတင်းကျူဆရာတယောက်ဒီစိတ်အကြောင်းကိုဝီထိချ၍ဟောလိုက်သည်ဆိုရင်သတ္တပိတံမဟုတ်သူများကအာဃာလူကြီးတယောက်ဟု၍အထင်ကြီးကြရလေတော်သည်ဝဘုတ်ဟုသောအတန်ကိုကြားလိုက်ရသည်နှင့်တပြိုင်နက်ခွေးအောင်နံဟု၍ချက်ချင်းသိသည်ဟုလူအများကထင်ကြပေရာတင်းကျူဆရာကချက်ချင်းသိသည်မဟုတ်ဝီထိပေါင်းဘယ်နှခုကြပြီးမှသိရခြင်းဖြစ်သည်ဆိုကပါဠိအခေါ်အဝေါ်များနေတကွပြောပြလိုက်လျင်လူအများကတပ်ပါပေသည်ဟုချီးကျူးကြရသည်ထို့ပြင်လည်းအကျိုးတရားတစ်ခုဖြစ်ပေါ်လာသည့်အခါအကြောင်းတရားဘယ်နှခုကပစ္စည်းပစ္စယအဖြစ်နှင့်ကျေးဇူးပြုရသည်ဟုပဋ္ဌာန်းကျမ်းတော်ကြီးအကူအကနှင့်ပါဠိအခေါ်အဝေါ်များနှင့်ပြောတတ်သည်ဆိုလျှင်တမန်အယတ္တများကပါဇတ်ဟ၍နားထောင်ကြရ၍တပ်ပါပေသည်ဟုချီးမွမ်းကြရလေသည်ပထမကိုဟောတော်မူရာ၌ဗုဒ္ဓ၏ဉာဏ်တော်ကျယ်ဝန်းနဲ့နည်းခြင်းကယုံမားပွေရာမရှိပေ။တလောကလုံး၌ဖြစ်ခြင်းတို့ဖြစ်နေကြတော့ကိစ္စဟုလိုများကိုအကြောင်းကြီး24မျိုးဖြင့်တင်းကျုံတွတ်တွင်းကဟောတော်မူခဲ့တော်ပထမကျမ်းကြီးဖြစ်၍ဗုဒ္ဓ၏ရွှေဉာဏ်တော်နည်းနည်းကျယ်ပြန့်ခြင်းမှာစတိမွေးခြင်းထားလောက်ပါပေသည်။ယနေ့တိုင်မိသူတူတယောက်ကမြ25ခုမြောက်တော်အကြောင်းတစ်ခုဟု၍ဖြစ်ဆွေရန်မတတ်နိုင်ကြီးတို့ရတွင်အထက်တွင်ဖော်ပြခဲ့သည့်အတိုင်းပစ္စည်းပစ္စယတတ်ကဟောပြောတတ်ရုံများလောက်မှာအတော်အတန်ဉာဏ်ရှိသူတိုင်းဆရာသမားထံတွင်လေ့လာသင်ကြားခဲ့ပါလျင်တတ်နိုင်မည်ဖြစ်လေသည်ကိစ္စတစ်ခုဖြစ်ခြင်း၏အကြောင်းများကိုပဋ္ဌာန်းဤအတိုင်းပစ္စည်းပစ္စယတတ်ကတွက်လက်စွာဟောပြောတတ်ခြင်းဖြင့်လည်းမဆိုင်နိုင်သည်မဟုတ်ချေပဋ္ဌာန်းကျမ်းကြီးသည်လူ၏စဉ်းစားဉာဏ်ကိုအဘိဓါချင်းကမှန်၏တို့ရတွင်နိဗ္ဗာန်တရားဟူဒီမှာစဉ်းစားဉဏ်တက်တက်ဖြင့်တွေးဆ၏ရနိုင်စကောင်းသောတဘာဝမျိုးမဟုတ်ချေထို့ကြောင့်လဲအဘိဓမ္မာပိရက၌တလဘာဒီဆိုသောအရှိတိုင်းဆရာတော်ကြီးများနှင့်အနောက်တိုင်းပညာရှိကြီးများသည်နိဗ္ဗာန်ကိုမမြင်နိုင်ဘဲရှိခဲ့ကြလေသည်မှန်းဆတွေးတော်ခြင်းဖြင့်တက္ကာဒိဋ္ဌိမပြုတ်ခြင်းအကြောင်းတုတ်တန်ပိရကမှာအဘိဓမ္မာပိရကကဲ့သို့မနဲ့နဲဟူ၍တကဘာလုံးကယူဆကြသည်နားလည်ဖို့လွယ်ကူတယောင်ရှိသည့်အတွက်ကြောင့်အဘိဓမ္မာကဲ့သို့မနဲ့နဲဟူ၍ယူဆကြခြင်းဖြစ်ပေသည်စင်စစ်တော်ကတုတ်တန်တရားတော်ကိုနားလည်ပါသည်ဟုထင်ကြတော့ပုဂ္ဂိုလ်များသည်အပေါ်ယံတဘောများလောက်တာနားလည်ကြခြင်းဖြစ်သည်ဗုဒ္ဓရည်ညွှန်းတော်မူသည့်ပုံလျိုးခူအောင်လျက်ရှိသောပရမတ္တတဘောတဘာဝကိုမြင်စွမ်းနိုင်ကြသည်မဟုတ်ချေ။ဥကွဲဒီကိုမြင်သည့်အခါအနိစ္စအနိစ္စတို့မဟုတ်သင်္ခါရတဘောတရားဟု၍ပါဇက်ကဆိုတတ်တော်သူသည်အနိစ္စလက္ခဏာတို့မဟုတ်သင်္ခါရတဘောတရားကိုမြင်ခြင်းမဟုတ်သေးတကယ်တို့တိအပ်တော်တရားပယ်အပ်တော်တရားစိုက်အပ်တော်တရားပွားအပ်တော်တရားဟု၍တိဂါများနှင့်လည်းတစ္ဆာ၄ပါးကိုသိခြင်းမဟုတ်သေးချေ။အဘိဓမ္မာတရားတော်သည်နည်းနည်းစွာစဉ်းစားဖို့လိုအပ်တော်ကြောင့်တုတ်တန်ပိရကတဲ့အဖို့တန်ဒီဟုလက်ခံယူဆတတ်ကြသည်တို့ရတွင်နည်းနည်းစွာစဉ်းစားယုံများတတ်တဲ့ဖြင့်တက္ကအဒိဋ္ဌိလည်းမပြုတ်နိဗ္ဗာန်ကိုလည်းမမြင်နိုင်ခြင်းဗုဒ္ဓအဘိဓမ္မာကိုအခြေခံပြီးနည်းစဉ်းစားတတ်သူများသည်နိဗ္ဗာန်ကိုမြင်နိုင်သည်တက္ကရာဒိဋ္ဌိပြုတ်နိုင်သည်ဆိုခဲ့လျှင်ရှုပင်ဟောဝါအစရှိသောဉာဏ်ပညာရှိကြီးများသည်အရိယပုဂ္ဂိုလ်တွေဖြစ်ကုန်ကြပေတော်မူတုတ်တန်ပိရကအရေးကြီးပုံအကြောင်းဘယ်ကြောင့်ဤလိုဖြစ်ရသနည်းစဉ်းစားခြင်းမှန်းဆခြင်းစတော်အလုံးမျိုးသည်စိန္ဒမယဉာဏ်များသာဖြစ်၍၎င်းဉာဏ်မျိုးဖြင့်
Nibangu Nika, Kamanai mi Piedole, Ta Adija Mizuanjenga, Tanani Mahoji, Nibangu Mi Yue, Takaya Deti, Piochen Hudima, Pawana Mayanyan Pienda, Tanani Hu, Buddha Horo Moody, Pawana Mayanyan Saya, Loton Lo Nimyama, Lodan Pilga Donida, Sonizwa Pobia Pasi di Piedoja, Mabau Pobo, Sayo Keluli, Lodan Jamyago, Agu Jayadi, ဥပမာတတိပဋ္ဌာန်ကျမ်းဤလက်ထက်တွင်တတိပဋ္ဌာန်မတဘာနိဗ္ဗာန်ရောက်ကြောင်းတရားဟူ၍ကျွန်ုပ်မကြားရဘူးပေတတိပဋ္ဌာန်တရားတော်ကိုကျွန်ုပ်နားလည်တယ်လို့အကျဉ်းဆုံးခြုံ၍ဖော်ပြရရင်တတိဆောင်သောစိတ်ဖြင့်နာယုတ်ကိုစောင့်ကြည့်ရခြင်းပင်ဖြစ်သည်ယင်းတို့စောင့်ကြည့်တော်အခါ၌နာယုတ်တို့၏ဖြစ်စီပြည့်စီရှိနေသောတဘာဝကိုတခြင်းတစ်ခါတွင်ထိုးထွင်းသိမြင်လာတတ်သည့်ဖြစ်ရာ ထူထူသောဉာဏ်အမြင်ကိုထက်ကထက်ကပွားယူရခြင်းသည်ဝိပဿနာဘာဝနာပင်ဖြစ်လေသည်လူရင်းအနစ်ချုပ်၌အဘိဓမ္မာပိရကတ်သည်နည်းနည်းစွာစဉ်းစားတတ်သောဉာဏ်မျိုးဖြစ်စေတတ်တော်လဲစဉ်းစားဉာဏ်တတ်တတ်ဖြင့်နိဗ္ဗာန်ကိုမြင်နိုင်သည်မဟုတ်တော့ကြောင့်မဖို့နိဗ္ဗာန်အတွက်ဆိုရင်သုတ်တံပိရကတ်တည်တာနှင့်အရေးအကြီးဆုံးဖြစ်သည်ဟုဆိုလိုသည်ပြောင်းလဲခြင်းအမျိုးမျိုးအကြောင်းအခြားပုဂ္
ya. Migero piang le doa jimyo, pshiba de nihu, me la yi. Lute diya pshie ao, piang le jin suwa nai. Piang lebo miu miu shi yi. Acho lu miya di, sakai dao yu asa shi di, sen yin no de da miu nai. Tong le ya ka niya di ya ka, wuwe ka da wen yue, sen yin da mu ya bi. Chano pshie, miu go dao ma piang jin no bu bia. Chano si ha, lo ba dwe ba dwe da di me ya do be. Piang le doa do da be hu. ပြောတတ်ကြ၏ဟုတ်လဲဟုတ်ပေမည်ပြောင်းလဲခြင်းသည်မှန်ပေမည်တို့တော့အချိန်ကုန်၍မြို့ဘက်တို့ပြန်ရောက်တော့အခါရှင်းဤအတိုင်းပင်ဖြစ်မြဲတိုင်းပင်ဖြစ်၏ဤကပြောင်းလဲခြင်းတမျိုးပေသည်အတန်ကြာအောင်ပြောင်းလဲခြင်းအကြောင်းအချို့လူများသည်မကောင်းမှုဒုစရိုက်များပြုရ၌မကြောက်တတ်မဆက်တတ်ပဲရဲရဲတင်းတင်းပြုလေရှိ၏တစ်ခါတည်းရန်တွင်ဒုစရိုက်၏အပြည့်ဒုစရိုက်၏အကျိုးတို့ကို ยีเลเลฮอบโยดัดดอธรรมกริกปกโกตุอุอิฮอบโยมุจ่องฮิริออตัปปัตตยากัตลาฤดูติผิดลาติหุโซยาละอองเปียงเลจินชินันอิจนุกโกไดเตียมะทั่วอะเดมิอะตะ 파겐이디야고똥냐냐짜나게비디나띠에역고아롱루자위드나드마냐피자도메스위니야옥가레똘래진얼룩고바뚜자리디쯔노또마세병래진시자디아만피외드넬롱가루조똥야쭈꽁자비수가호리드저피케자디메스위니야옥가꽌롱꽁자샤리비드지가따따롱멘쭈샤베디 တော့အုတ်နှစ်ကျွန်ုပ်ကတနည်းကြော်ကြော်လောက်တာကြွကြသည်ဤဒီလဲကြောင်းလဲခြင်းတမျိုးပေသည်အဖိုးတန်သောကြောင်းလဲမှုအကြောင်းမဆိုင်ပြည်ဒီနောက်၌ကြောင်းလဲခြင်းမျိုးကဤမြလောက်မကကြီးအဟုတ်တကယ်ရှိသောတဘာဝကြီးကိုအတွေးခေါ်ဖြင့်ထင်မှတ်ထားသောထာဝရဖျားမျိုးမဟုတ်မြဝါထင်ထင်ယံနေ၌ယံလဲရသောတခဏတွင်လောကကြီးတစ်ခုလုံးသည်ပျောက်ကွယ်သွားသည်မိသွားခြင်း တတိလက်သွားခြင်းကမဟုတ်အကျဉ်တူဤမနောဝိညာဏတတ္တိလောကကြီးနှင့်ထိုအခိုက်အတန့်တွင်ထိတွေ့ဆက်ဆံမှုမရှိဘဲနိဗ္ဗာန်တန်နှင့်ထိတွေ့လျက်ရှိသည့်အတွက်ကြောင့်စံကျင်ဘက်တရားများဖြစ်သည့်အားလျော်စွာလောကကြီးကိုမတိဘဲဖြစ်သွားခြင်းများသာဖြစ်သည်မေတ္တခဏတိဘာမျှကြာတိမဟုတ်ချေတို့တော့ဘယ်တော့မှမထိတွေ့ခဲ့ဘူးသောအာယုမဟုတ်သောကြောင့်အလွန်တရာစံကျင်ဤစံကျင်သည့်ဟူ၍က မဆိတ်တုပ်ပတ်တခဏ၌တတိပြု၌ဝင်ပင်မရကြီးထို၌ကနိဗ္ဗာန်အာယုံပျောက်သွား၍ကြံလဲစင်ခြင်းသုံးသက်ခြင်းသည်ဟုသောပြစ္ဆဝက္ခဏညာဝင်လာရာထိုအချိန်တွင်မှအံ့ဩစရာရှိလျင်အံ့ဩ၍မိမိမမိသည်များသောတတိယသည်များသောအတိတ်ကာလအဖြစ်အပျက်အချင်းရာဟုသည်များသည်မိမိနှင့်လုံးဝမတက်ဆိုင်တော့မီမိမိကလူအသစ်ဆက်ဆက်တယောက်
ဖြစ်လာခြင်းပြီတကားဟုစိတ်ထဲ၌ထင်မြင်မိလိုက်လေသည်ပြောင်းလဲသွားပြီဟုအမှတ်ပြုလိုက်မိပုံမှာပြောစရာမရှိအရေးလဲတော်မူတတ်ပင်ခြားနာတည်သည်သို့တော့အရေးလဲတော်မူမှာအပြင်အပမှပြောင်းလဲခြင်းဖြစ်၍ထိုပုဂ္ဂိုလ်မူကားအတွင်း၌ပြောင်းလဲခြင်းကိုကိုယ့်အကိုအထင်ရှားသိ၍တဘောကြလိုက်မိသည်ဤဒီကမက်ဆိုက်တော်ပုဂ္ဂိုလ်၏ပြောင်းလဲပုံအချင်းရပေသည်ဤပြောင်းလဲခြင်းကပြောင်းလဲမှုတကားတို့၏အထွတ်အထိပ်ဖြစ်ချေ၏အပုတ်ကောင်ကိုမယွန်းနိုင်သူများအကြောင်းတတ္တယပုဂ္ဂိုလ်တို့ကကျွန်တော်၌ကာမရာဂစိတ်ပြင်းထန်လွန်း၍ဒုက္ခဖြစ်လျက်ရှိပါသည်အတုပမြင်အောင်ရှုဝမည်ဆို၍ရှုပါတော်လဲတတ္တယမရပါဘယ်ကဲ့သို့ပြုရပါမည်နည်းဟုသောမိဂုံတစ်ခုပို့လိုက်၏ကာမရာဂစိတ်အာကြီးသူများအဖို့၌အတုပကမ္မထံသည်ဆေးဖြစ်ခြင်းကဟုတ်ပေလိမ့်မည်တို့ရတွင်ဗုဒ္ဓလက်ထက်တော်၌ကာမရာဂစိတ်အာကြီးသောအချို့ပုထုဇဉ်ယဟန်များသည်တုတ်တန်တစားတို့သွား၍မတုကာမ၏အလောင်းများနှင့်ပင်ဆက်ရက်ကြသည်ဖြင့်ပြဉ္ညတ်တော်မူရာဘူးရာညီတို့ရှိပါသည်မပုတ်သေးသောသူကိုအပုတ်ကောင်ဟုထင်မြင်အောင်ရှုယုံများမဆိုထားနှင့်တကယ်ပုတ်နေသောအတုပကောင်ကိုပင်ဆက်ရနိုင်သည်ဆိုရင်ထိုလူမျိုးအဖို့စေးဒီအဘယ်မှရှိနိုင်ပါမည်နည်းဟုမင်းစရာရှိနေပေသည်သူပုတ်ယုံနှင့်မပြီးငါပုတ်သည်ဟုညီအမည်အကြောင်းအတုပရှုခြင်းနှင့်ပတ်သက်၍အချို့လူများမှားယွင်းရရှိသောအချက်တစ်ခုရှိသည်ပုတ်နေသောအလောင်းကိုအပုတ်ကောင်ဟု၍ရှုယုံများနှင့်လုံလောက်သည်မဟုတ်အပုတ်ကောင်ကိုမြင်၍လိုအပ်သောအချင်းအရာမှာဤအသေးကောင်မတားလောင်းကဲ့သို့ငါဤကိုယ်ကာယကြီးဒီလေတနေ့၌ဧကံမုတ်ချပုတ်ဝတော်မီပုတ်တတ်တော်တဘောဒီငါဤကိုယ်ကာယကြီး၌ယခုပင်ရှိနေသည်ယခုချက်ချင်းမဟုတ်သေးတော်လဲပုတ်တတ်တော်တဘာဝဒီယခုကတည်းကရှိနေသည်ဖြစ်သောကြောင့်တနေ့တွင်ဧကန္တပုတ်ဝကြီးတော်မီဟု၍နှစ်သက်သားတွဲပွဲမဟုတ်သောအချင်းအရာကိုထင်မြင်လာအောင်ရှုရန်လိုပေသည်ထို့ကြောင့်ဗုဒ္ဓကလည်းအတုပရှုသူများအားထတ်သူဆောင်ရမည်ဟု၍ဟောတော်မူခဲ့ခြင်းဖြစ်၏အပုတ်ကောင်ကိုအပုတ်ကောင်ဟုရှုခြင်းအဖြစ်အကျိုးများမည်မဟုတ်မိမိဒီလဲထိုကဲ့သို့အလားတူဖြစ်ရကြဦးမည်ဟုထင်မြင်လာအောင်ထတ်သူဆောင်မှတာဝါနိုင်စင်ကျဲထုံမှတာအကျိုးများမည်ဖြစ်လေသည်ထို့ကြောင့်ကာမရာဂထူပြောသောပုဂ္ဂိုလ်များမှာမိမိတမက်တော်သူ၏ကိုယ်ကာယကိုအပုတ်ကောင်ဟု၍ရှုယုံများနှင့်မလုံလောက်မိမိကိုယ်ကိုပါအလားတူထင်မြင်အောင်ရှုပါမှတသက်ရာရနိုင်သည်မယုံကြည်ကြလျင်လက်တွေ့စံတတ်ကြည့်ကြပါထူးခြားခြင်းကိုတွေ့ရပါလိမ့်မည်တန်နှင့်တန်လိုက်ဥပမာအကြောင်းဒုဋ္ဌပုဂ္ဂိုလ်တို့ကမက်ဆိုင်ပြီးသောပုဂ္ဂိုလ်သည်အခြားလူများနှင့်ဉာဏ်အမြင်ခြားနာခြင်းရှိပါတယ်လို့ခြားနာသည်ဆိုရင်ဘယ်ကဲ့သို့ခြားနာပါလိမ့်နည်းဟုမေးလိုက်သည်ခြားနာခြင်းရှိရမည်ခြားနာပုံကိုဥဒါဟရုံဆောင်၍တင်ပြပါအောင်မည်တန်တုံးတုံးနှင့်တန်လိုက်သုံးကိုတွဲထား၍မျက်နှာပြင်တဏီတညာတိရှိနေအောင်တွဲထားညာအံ့ထိုအကြောင်းကိုမသိသူများမြင်ကြလျင်တခုတည်းသောတန်တုံးကြီးဟု၍မှတ်ထင်ကြပေလိမ့်မည်တယောက်တော်သူသည်ဤအကြောင်းကိုကြားရဘူးသည်နှင့်တန်တုံးကြီးကိုအထက်အောက်လန်လောကကြည့်ရှုပါတော်လဲတဏုံးကြီးရှိနေသောအဖြစ်ကိုယ်သာတွေ့ရ၏တို့ရတွင်ထိုသူသည်မကျေနပ်နိုင်သည်ဖြင့်တန်တုံးကြီး၏အဆွန်းနှစ်ဖက်ကိုလက်နှစ်ဖက်ဖြင့်ဖိနှိပ်ကခွန်အားဆိုင်ထုတ်၍ဖြဲလိုက်ရာတွင်မူကားတန်နှင့်တန်လိုက်တို့ပုကလျက်ရှိသောနေရာမှဟကနေကွဲလျက်စက်ကြောင်းပေါ်လာခြင်းကိုမြင်လိုက်ရသည်ထို့နောက်ဆိုင်ထုတ်ထားသောခွန်အားကိုချော့ချလိုက်သောအခါ၌ဟနေသောစက်ကြောင်းသည်ပြန်ဆက်သွား၍တဒုံဒီသောတန်တုံးကြီးဖြစ်လာပြန်၏တို့ရတွင်ထိုသူသည်တန်တုံးကြီးမဟုတ်ကြောင်းတန်နှင့်တန်လိုက်ပူတွဲလျက်ရှိသောတန်တုံးကြီးဖြစ်ကြောင်းကိုသိရှိသွားလေပြီတန်တုံးတုံးဤဖြစ်သည်ဟုလောကလုံးကပြောကြတော်လဲထိုသူမူကားယုံကြည်တော်မည်မဟုတ်ခြင်းတန်တုံးကြီးကိုကြည်ယုံမြပြန်ကြည်တော်အခါတွင်ထိုသူသည်အခြားလူများမြင်ကြတကဲ့သို့တုံးဤဖြစ်နှင့်သာမြင်ပေမည်တို့ရတွင်တုံးဤမဟုတ်ခြင်းကိုကထိုသူဤဉာဏ်ထဲ၌အခါခတ်သိရှင်းလျက်သာရှိပေလိမ့်မည်ဤကဥပမာသည်သောတာပန်နှင့်ယဟန္တာခြားနာပုံအကြောင်းဥပမေယကပုထုဇဉ်တို့ဤဉာဏ်အမြင်၌ခန္ဓာနှင့်အတ္တသည်အခါခတ်သိမ့်ပုက္ကလျက်ရှိ၏မိ दु ကဟော၍မ
ဒီမြယုံကြည်ပါသည်ဆိုစေကိုယ်တိုင်မမြင်ရသည့်ကာလပတ်လုံးအတ္တနှင့်ခန္ဓာသည်ဥက္ကလျက်တာရှိ၏ခွဲ၍ပင်မရခြင်းအကျင့်ယောဂီပုဂ္ဂိုလ်သည်အလုံးလုံးဖူး၍ကိုယ်တိုင်မြင်မှုသောဆရာထံတွင်နိခံ၍တမပဒံလုံလဖြင့်အပတ္တကုတ်အာထုကခွာတော်အခါအကျင့်တစ်ခါတွင်ဘုံငါးပါးညီညွတ်၍ဌာနနှင့်အတ္တတို့ပြဲသွားခြင်းကိုမြင်ရပေလိမ့်မည်ထို့သူသည် နေမြဲနေလိုက်ပြန်တော့အခါများတွင်ခန္ဓာနှင့်အတ္တတို့သည်ပူမြဲတိုင်းပူကတ်သွားတကယ်တို့တွေ့ရပေမည်တို့တော့အခြားလူများ၏အမြင်နှင့်မူကားဘယ်အခါမှမတူတော့ကြည်အခက်အခဲကြီးတစ်ခုမှာတန်လိုက်နှင့်တန်တုံးသည်ပူကတ်တတ်တော်တဘာဝရှိတကယ်တို့တတ္တဝများ၏တဏှာအစင်မှကန့်ညိလာခဲ့သည့်လောဘရာဂတဏှာစသည့်အစေးတဘောသည်လည်းတတ္တဝ၏စိတ်ကိုဆွဲဆောင်လျက်သာရှိတော်သည် တို့တော်တကြိမ်မြင်မှုသည့်ဆိုကြတဲ့ကထိုညံအမြင်သည်မပြောက်စကောင်းတော့ကြောင့်လက်ပန်းပေါင်းခတ်ထိုက်ပါပြီတောတပံပုဂ္ဂိုလ်မှာဤမြတ်တော်အခြေအနေ၌သာရှိနိုင်သည်ဖြစ်ရာအာတောကင်းပြီးတော့ယဟနာပုဂ္ဂိုလ်များတာလျှင်တန်တုံးနှင့်တန်လိုက်တုံးတို့ပြန်မစေနိုင်အောင်ခွာပြဲ၍အခါခတ်သိမ်းအပြဲကြီးဖြစ်နေတကယ်တို့ညံအမြင်ရှိနိုင်ကြပေလိမ့်မည်ပြစ္ဆုတ်ပံကိုဘာကြောင့်ရှိဝသနည်းမေကုံပု္ပ
miyagu, timbya lubi di, vivadana alodi, adaini, anagadu apodu, same yang sebe, pisuban dede aponaida, tam yi huye, tamagriga bogurai, hobbyo da jabidi, izagadi, alumangan lai, tuyadri, a bejang, pisuban dede aponai, tabu lua badani hudo, migo yi apchigu, chino yi nyande nai, poladi, neban de yadi, Uba tibin sido, the amyo maho. Uba tibin sido, the amyo oponite. A day naga, pisoban huye. Kala domba sidi jeep sidi. Neban de yamuga. Aba wa maho. A ho de gay, a car cut day. A same yen sido de yap sidi. A ho de gay, car cut day. A same yen sido de yap sidi. A ho de gay, near tower up. A car cut day sinido de yahoo soli. A day huye missi. Anaga huye mishibe, pisoban pshinne, miran tisi do deya, ever present pshiabemi, akaye pisoban le mishihu sole, abba wadabo, deyao dwabe lemi. Tojao nali, nebango mnyeloye, ubadana deya ato do, yogi bogu mnya a, adene anaga go pesha ye, pisoban dede abonaida, si ayo sayami huye, boda horo mujem pshidihu, jano dabo jadi, Teri gata, tera gata sadi mia nai. Tea bao jado pogo mia dile. Piso ban apo maji. Pao yao ja jengo, tuya lady. Jang le jem shido. Piso ban sisit ba wago. Totu nti mia no pogo di. Nebango mia nyen pshidi hu. Chano na lady. Yoshin ka ne, pshidia da ba wajao. Tani da nai chano di. Pudu da ne sai no. Paisko gada kugo jilia shize. Chisalan baro, Yoshin Gamiago, Jiluzi, your bayue, Parabianbule, Loma Semisidova, Yoshin Gane, Nayo do e Pipia de Bawadu, Duni Bongo, Guacanet Ria Midi, Yoshin Ga Jango, Nale du Miadi, Palingabo Night, Yoclimiago Jaguye, Miampi, Begabo do Tubia Diaca, the Yo be the Yo, Bola Jimia da Pijao, Nemianzoa, Saga Saga Bola Jango, Mia jin apse. Loshani do yo mia huye. Tima jaya jin pijangu. Nale jabe lemi. Togedo, loshani di hu. Tinjaya di adwejang. Zagwe zalan huye. Pibo la jin pija. Sinsima panin bonai. Zalan huye. Shimi maho. De yo biao dwabi. Now de yo yaula jingu. Mia jin pij. Zagwe zalan huye. Jidu do yi sega. Panzin yu ja jin mia da pijali. Mimian miado loga jidi. Ia daimen pshin lady. Ti so ro jau. Da ghe di jen. Mho chen jau. Pada matha da bhawa ayama. Lutiyao lan shao dwari go. Jilai di akha. Che lan ne ro ludi. Che cha ne ro luma ho do. Che jwa ro ludi. Che cha ne ro luma ho do. Che da lan lan nai. Che da che cha dai. Che da che jwa dai. A jay mao miya zwa. Jau le liya si di hu so di. Yo chen ga duen le. Che cha ne ro ayo. Che jwa ni ro ayo,
ခြေလန်းနေသောအယုတ်တို့သည်ပိတ်ဖြူကားပေါ်၌တစ်ခုပြီးတစ်ခုပေါ်လာ၍လမ်းလျှောက်နေသောလူတယောက်ဟုမှတ်ထင်ကြရခြင်းဖြစ်လေသည်ပိတ်ဖြူကားပေါ်၌အယုတ်များသည်တစ်စက္ကန့်အတွင်းအကျဉ်းတရားပြောင်းလဲကြည်တလောမပြောတတ်လမ်းလျှောက်သောလူများမူကားတစ်စက္ကန့်အတွင်းလက်ဖြစ်တစ်တွက်အတွင်းဂရေပေါင်း 9,000 ကျော်ပြောင်းလဲခြင်းရှိသည်ဟုဘုရားဟောတော်မူသည်ဖြင့်သိရသည်ကျွန်ုပ်တို့အဖို့မှာပြောင်းလဲခြင်းအရေးအတွက်ကိုအတိအကျသိဖို့မလိုအရှင်သာရိပုတ္တရာပင်မတတ်နိုင်ခြင်းတို့တော်အခါမလတ်ဒလဇက်ပြောင်းလဲလျက်ရှိသည်ဆိုခြင်းကိုဉာဏ်ထဲ၌သဘောပေါက်လျင်တော်လောက်ပေပြီးယုံနံတရားတို့သည်ဥပတ္တိပင်အစင်မပြတ်ဖြစ်ကြည့်ပြည့်ကြည့်ရှိနေပြီးတကယ်တို့ဖလင်ပေါ်၌ထင်နေသောအယုတ်ကလေးသည်ပိဖြူကားပေါ်၌ဖြတ်တန်းပြေးစဉ်ဖြီးတစ်ခဏလေးသည်တည်သွားသည်ဟုဆိုနိုင်ပေသည်တို့ရတွင်တခဏလေးတည်နေသည်ဆိုခြင်းကြောင့်တခဏတာမြရက်တန့်သွားသည်ကိုနားလည်ရမဟုတ်တောက်လျှောက်ဖြတ်တန်းပြေးခြင်းမြတာဖြစ်တကယ်တို့နံယုတ်တို့ဒီလဲထီဆိုသောစကားကိုတင်းကြူစရာကသုံးစီကမူတခဏလေးမြမပြည့်စည်ပဲရက်တန့်တည်နေခြင်းမရှိဖြစ်ချီပြည့်ချီဖြင့်တောက်လျှောက်ပြောင်းလဲလျက်ရှိလေသည်ခြားနာချက်ရှိပုံအကြောင်းပိတ်ဖြူကားပေါ်၌အယုံများပြောင်းလဲခြင်းနှင့်နံယုတ်တို့ဤပြောင်းလဲခြင်းသည်သူညီလာဒီဟုဥပမာဆောင်ရတော်လဲကွဲလဲတော့အချက်ကြီးတစ်ခုကိုလဲတင်ပြရပေမည်ရုပ်ရှင်ကားပေါ်၌ပြပြီးတော့ဖလင်လိတ်ပိတ်ဖြူကားကြီးပေါ်၌ဖြတ်တန်းပြေးလွှားပြီးတော့အယုံများပါသည့်ဖလင်လိတ်သည်ပြပြီးအနေဖြင့်တစ်ဖက်တွင်ရှိနေ၍မပြသေးတော့ဖလင်လိတ်သည်အခြားတစ်ဖက်တွင်ရှိနေရပေသည်နံယုတ်တို့မူကားထိုကဲ့သို့မဟုတ်ချေပြက်ပြီးတော့နံယုတ်တို့သည်စုပုံရမရှိပဲခရဝရတဘောပြောက်ပြက်ကုံဆုံးသွားကြရ၏မဖြစ်သေးသောနံယုတ်တို့သည်လည်းတဏှာယာ၌အစုလိုက်အပုံလိုက်စောင့်နေကြသည်ဟုမရှိချေဒိုက်ရိုက်ဖို့ပြရတော့ရုပ်ရှင်ကား၌အယုတ်ပါသောဖလင်မျိုးလိုအပ်တကဲ့သို့နံယုတ်တို့၌မလိုအပ်အဟောင်းဖြစ်သောနံယုတ်တို့ပြောက်ပြက်ကုံဆုံးခြင်းသည်အသည့်အသည့်ဖြစ်သောနံယုတ်တို့ဖြစ်စေဖို့ကျေးဇူးပြု၍ပြု၍တွားခဲ့ကြလေသည်ဥပဒံအကျဉ်းရှိနေသည်မြကာလပတ်လုံးလူပင်သေးတော်လဲနံယုတ်တို့သည်ဆက်ကဆက်ကဖြစ်နေကြသည်ဟုနားလည်ကြရပေမည်။အဲကြောင်းပေးခြင်းအကြောင်းလွန်ခဲ့သောရှင်းနှစ်ခန့်လောက်ကကျွန်ုပ်သည်ငယ်စရာတော်ဤဤအယနှစ်ပေါင်း30ကျော်မြတ်ပြင်းထန်ကြီးတခါရှော့ပေါ့ကြီးတစ်လက်ဖြင့်အာထုတ်ခဲ့ဘူးတော်လဲဤခင်း၌ပေါ်လာသောနိနာနေတ္တရများကိုလည်းစမ်းသပ်လူသေးသည်နှင့်နမေကျော်ဤပြဆရာတော်ကြီးတစ်ပါးထံသို့ချင်းကပ်ပြီးလင်ခဏရအဋ္ဌံပြု၍အာထုတ်ခဲ့ဘူးသည်အာထုတ်ပုံအာထုတ်နည်းကိုညွှန်ပြပြီးသည့်နောက်ဆရာတော်ကဒကာကြီးအသက်ကြီးလို့တနာတဲ့အတွက်ညဉ့်ဉန်တရားပေါက်လွယ်အောင်အကြောင်းကလေးပေးလိုက်ရအောင်မယ်ဟုမိန့်တော်မူကအနိစ္စတဘောတရားကိုထင်မြင်လွယ်စေရန်ဟုသောရည်ရွယ်ချက်ဖြင့်အနိစ္စအကြောင်းကိုအလေးပေးကဖြီး၍ဟောလွတ်လိုက်လေသည်အဋ္ဌံနှင့်မစိတ်ကုန်မီတရား၌ကျွန်ုပ်သည်ဆရာတော်ထံသို့ချဉ်းကပ်၍ကျွန်ုပ်၏အနတ္တအမြင်ကိုရှောက်ထားလေရာဆရာတော်မှာများစွာအံ့အားသင့်လျက်တခါကြီးတရားအထုတ်ဘူးတလားဟုမေး၏ကျွန်ုပ်ကအာထုတ်ဘူးကြောင့်ရှောက်ထားရရင်ဆရာတော်ကဒါကြောင့်လေကားမတွေ့ရဘဲနဲ့ဖမ်းမင်ပေါ်ရောက်နေတာကိုဟုမိန့်တော်မူလိုက်နေသည်ရှုပုံရှုနီးတာအရေးကြီးခြင်းအကြောင်းကျွန်ုပ်တင်ပြလိုတော့အချင်းရမှာကျွန်ုပ်ဖို့တရားပေါက်ခြင်းမပေါက်ခြင်းကိုဆိုလိုခြင်းမဟုတ်အကြောင်းပေးသည်ဟုသောစကားကိုရှင်းလင်းပြလိုခြင်းပင်ဖြစ်ပါသည်။ညစွာတော့နီးပြဆရာတို့ယူဆတတ်ကြသည်မှာတရားထုတ်သောယောဂီတယောက်အားအနိစ္စနီးဖြင့်ပေါအောင်တို့မဟုတ်ဒုက္ခနီးဖြင့်ပေါအောင်တို့မဟုတ်အနတ္တနီးဖြင့်ပေါအောင်ဆရာဖြစ်သူကပြုပြင်ပေးနိုင်သည်ဟုမှတ်ထင်တတ်ကြ၏။တဘာဝကဤတို့မဟုတ်ချေတရားထုတ်မည်ယောဂီပုဂ္ဂိုလ်အားအနိစ္စကိုထင်မြင်အောင်ဒုက္ခကိုထင်မြင်အောင်အနတ္တကိုထင်မြင်အောင်ဟောပြောခြင်းတဲ့နံယုတ်တို့၏တဘာဝအစဉ်အမှန်ကိုမြင်လာအောင်ဘယ်ကဲ့သို့ရှုရမည်ဟုနားလည်အောင်တင်ပြဖို့အရေးကြီး၏ယောဂီသည်နိနာကြကြတင်ပြတတ်သောဆရာ၏ဩဝါဒအတိုင်းကျူးစာအားထုတ်၍အချိန်တန်သောအခါတွင်နံယုတ်တို့၏အမြဲမရှိသောအနိစ္စတဘောကို၎င်းကျဉ်တ်ဖွယ်မရှိသောဒုက္ခတဘောကို၎င်းအနစ်တာရမရှိသောအနတ္တတဘောကိုတော်၎င်းထင်မြင်လာတတ်ပေသည်ထင်မြင်ခြင်းသောနည်းဖြင့်ထင်မြင်စေတမိုးရှိတည်တာဖြစ်အချို့လဲအနိစ္စဖြင့်တရားပေါက်တည်အချို့လဲဒုက္ခဖြင့်ပေါက်တည်အချို့လဲအနတ္တဖြင့်ပေါက်တည်ဟုဗုဒ္ဓဟောတော်မူ၏တခုတည်းကိုမူတည်ထားပြီး
ထင်မြင်အောင်ကြိုးစားရမှာဟုတ်နံယုတ်တို့ဤတဘာဝအစဉ်အမှန်ကိုထိုးထွင်းသိမြင်အောင်နိနာကြကြရှုတတ်ဖို့ဒါအရေးကြီးသည်လက္ခဏာရေ၃ပါးနှင့်တဘာဝကိုထွန်းဖောက်သိမြင်နိုင်ရင်တမောရှိသည်ဒါဖြစ်၏စင်စစ်တော်ကငကောင်း၃ပါးတို့သည်အရင်အမြင်၌တဘောချင်းတူညီကြသည်ဒါဖြစ်လေသည်အနိစ္စနှင့်ဒုက္ခကိုဗုဒ္ဓမဟောဘဲသိကြ၍အနတ္တဒီဒါလျှင်အရေးကြီးလေဟံပြောတတ်ကြခြင်းဤမှားယွင်းပုံကို ယခင်တပတ်ဆောင်းပါး၌ဖော်ပြခဲ့ပြီးဖြစ်လေပြီတသက်လုံးမခန့်နိုင်ခြင်းအကြောင်းဒိဋ္ဌိဒိဋ္ဌမတ္တနည်းအရအားထုတ်ကြသောပုဂ္ဂိုလ်များအတွက်အာရှိအောင်ဖော်ပြလိုသောအချက်တစ်ခုရှိ၏အချို့ပုဂ္ဂိုလ်များကမိမိတို့၏စိတ်ကိုပြစ်စုံပန်ဒိဋ္ဌအချင်းအရာအပေါ်၌သာထား၍အတိတ်နှင့်အနာဂတ်တို့မရောက်စေရန်ထိန်းသိမ်းခြင်းအလုံးမှာအလွန်တရာခဲယဉ်ကြောင်းမကြာခဏရေးသားတိုင်ကြားကြသည်။ဆောင်းပါ
သမာဓိအားကောင်းလာသောအခါတွင်ထင်သလောက်မခက်ခဲကြောင်းတွေ့ရပေလိမ့်မည်။အစပထမ၌ခဲရင်တော်လဲတသက်ပတ်လုံးခဲရင်နေမည်အလုပ်တစ်ခုမဟုတ်ပါ။တတိမြဲပြီးသမာဓိအားကောင်းလာသောအခါ၌စိတ်သည်ငရှင်းကဲ့သို့အဖမ်းရမခက်တော့ပဲလက်ကင်တတ်ထားသောပစ္စည်းတစ်ခုကိုကင်တွယ်ရခြင်းကဲ့သို့ရစွာလွယ်ကူခြင်းကိုတွေ့ရပါလိမ့်မည်။ထိုအခါ၌ကမင်းထွက်ခြင်းအားထွက်ဆန်းกว่าဟုစိတ်ကိုခွင့်ပြုသည့်တိုင်အောင်ယုတ်တရက်ထွက်မပြေးဝင့်ရှာပဲတည်ငြိမ်လျက်ခံနေခြင်းကိုပင်တွေ့ရလိမ့်မည်သည်